ပါလီစော့ပါဒီကနေ့နိုဝင်ဘာလ6ရက်နေ့မရင်စယာတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုစစ်မတဲ့ဇာတ်တွေကတင်ဆက်ပေးတော့ပါမယ်ရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ဘင်္ဂလားဒေ့ရှ်ကငါးဖမ်းသမားအယောက်၂၀ကိုအေကဖမ်းဆီးခေါ်ဆောင်သွားတယ်လို့ဆိုတဲ့သတင်းစစ်ကောင်စီကဝေဟင်ပြည်ကူအများအများနဲ့ခုခံနေပေမဲ့မောင်တော့နတ်ခတ်ခါငါးသိမ်းပိုက်ရဲအတွက်အေအေးရဲထိုးစစ်အချိန်မှာရွက်မသွားတဲ့အပြင်ပုံမှုပြင်းထန်လာနေတဲ့သတင်းနဲ့ ကွန်မြူနီတန်ကျိုးနဲ့စားချက်လေးမှတိုက်ပွဲပြင်းထန်နေတဲ့အပါဝင်တခြားဆိုင်ဝင်စားစရာကောင်းတဲ့တဲ့င်းလေးကိုတင်ဆက်ပေးတော့ပါမယ်ရှင်။အရဟတတောအေးရဲ့တက်ခွင်ဝင်တွေဟာဘင်္ဂလားဒေ့ရှ်ငါးဖန်းသမားအယောက်၃၀ကိုငါးဖန်းဆက်လေ59စီနဲ့အတူနတ်မြည့်အတွင်းကဖန်းစီခေါ်ဆောင်တော့ကြရလေဒက်ကာအခြေဆိုင်ဒက်ကာတွရိန်ဗျူကနော်မလ9ရက်နေ့ကတဲ့င်းရည်သားဖော်ပြထားပါရယ်။ကိုပပ ዛ ခရိုင်တက်ကနဲမြူနေစားပြင်းတိုက်တဲ့အုပ်ချုပ်ရေးအဖွဲ့ဝင် အဒူစလန်ကဒီဖန်စီခေါ်ဆောင်မှုဟာနမ်မြင့်နဲ့ဘင်္ဂလားပင်လယ်အော်ဆုံရာအနီးကနှာခေါင်းတို့ဧရိယာမှာမဏိကညနေ9နာရီကဖြစ်ပွားခဲ့တယ်လို့ဆိုပါတယ်အဲ့ဒီငါဖန်သမားတွေဟာငါဖန်ဆက်လေ၂စီဆက်မပါတဲ့လေ73စီနဲ့မြေဝါပေါ်မှာငါဖန်နေစဉ်ဖန်စီခေါ်ဆောင်တော့ခဲ့တယ်လို့ဆိုပါတယ်အေတပ်ဖွဲ့ဝင်တွေဟာဆက်လေကြီးတွေနဲ့ရောက်လာပြီးငါဖန်သမားတွေကိုတနက်နေ့ချိန်ရီကဖန်စီခေါ်ဆောင်တော့ခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ် တ nga တဲ့အလုံးဟာတကကနမြွနဲ့စပရီကျွံဂျာလီယာပါရာအေရီယာကဖြစ်တယ်လို့ဆိုပါတယ်စစ်ကောင်စီကလေချောင်းနဲ့အပြင်ထံပြစ်ကူတိုက်ခိုင်းနေပေမဲ့အရခတတော်အေးရ်နခခခ၅ဌာနချုပ်ကိုထိုးစစ်အရှင်ဟာရော့ကြမတော်တဲ့အပြင်အခုရပ်ပိုင်းမှာပုံပုံပြင်ထန်လာနေတယ်လို့တတင်းရရှိပါတယ်နခခခ၅ရဲ့ခြံစည်းရိုးလေလေရင်ပေါ်ကပုံွေချတော့ပြက်စည်းကုန်ပြီးအခုကနခခခ၅အထည်အထီးဝန်းရောက်တိုက်ခိုင်းနေပုံရတယ်လို့သူကဆက်ပြောပါတယ် လက်ရှိနာခခငါစခန်းထေမှာအနေဆုံးအင်အား900ကနေ1000လောက်အထိရှိနေတယ်လို့သိရပြီးရိခာနဲ့တောက်ရရရှိဖို့အခက်ခဲတွေရှိနေကငပက်မှုတန်ကိုမခံနိုင်တဲ့အတွက်ခပြည့်နေသူတွေလည်းဇတိုက်ရှိနေကတချို့ကအေးအထမ်းမှာလက်နဲ့ခြားသူတွေလည်းရှိနေတယ်လို့သူကဆက်လက်ပြောကြားပါတယ်အခုလောရိခာပြက်လက်မှုကြောင်းနွန်ဘလလေးရင်းနဲ့900နေတွေမှာဝိုက်တွဲလည်ရင်ပေါ်ကလေထီးတွေ ਨੇ ရိခာလက်နဲ့တွေကိုနေရဇတိုက်ခြားပေးခဲ့တယ်လို့ဆိုပါတယ်နွန်ဘလ3ရင်းနေကလေးလည်ရင်တွေ ਨੇ ပေါင်းတော်မျိုးနခခခငါအနီကိုအကျိကျိဘုံကျစ်တိုက်ခိုက်ခဲ့ပြီးနခခခငါခြံစည်းရိုးတဲပျက်စီးသွားခဲ့ကဖုန်တလုံးဟာအနီအနားကဇူလာမု슬င်ကြီးရော်ထွေးကိုကြားရောက်သွားတဲ့အတွက်နေတချို့မေးလောင်သွားတယ်လို့သိရပါဗျ။ကွာမျိုးနေမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေရမနေကတိုင်ကျိုးရော်နဲ့စားချက်လေးမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာပြင်းထန်နေပြီးတော့စစ်ကောင်စီကလေကြောင်းကနေတိုက်လေယာဉ်တွေနဲ့တမက တရုံတွေအမြောက်ကြီးတွေနဲ့ပါအပြင်းထန်ခုခံတိုက်ခိုက်နေတယ်လို့တင်ရရှိပါရတယ်။တိုင်ကျိုးရတောင်ပိုင်းအာတကအနီမှာတိုက်ပွဲအပြင်းထန်ဖြစ်နေပြီးနေရီတို့ချုတ်လေမင်းလောက်တွားခဲတယ်လို့ဒေသခံတင်အီမြင်တယောက်ကပြောပါရတယ်။ ग्वा မျိုးနေတိုက်ပွဲရဲ့အတွင်းမှာစစ်ကောင်စီကပထမခံစစ်ဖြစ်တဲ့တင်းလိမျိုးကနေအင်အားအများပြန့်နဲ့ခုခံနေပေမဲ့တင်းလိကျသွားပြီးနောက်ဒုတိယခံစစ်အဖြစ်ဆက်သွာကျော့မှာအင်အားအလုံးကြီးဖြစ်တင်းနေတယ်လို့သိရပါရတယ်။စစ်ကောင်စီကဆက်လက်ခုခံနေရမှာ ဆက်သွားမြောက်ဘက်မှအင်းငဲ့အကွာကတိုင်ကျုံနဲ့ဆက်သွားအရှေ့ဘက်စားချက်လူတွေမှာတိုင်ပွေးတွေပြင်ထန်စွာဖြစ်ပွားနေတာဖြစ်ပါတယ်။တိုင်ပွေးဖြစ်ပွားရနေရတွေကိုဆက်သွားကမ်းသာယာမှာအထိုင်းခြားထားတဲ့တပ်တွေကလေနယ်ကြီးတွေနဲ့ပိတ်ခတ်သလို ग् ွားအခြေဆိုင်ခမာရ96ရက်တယင်းကပါအမြောက်တွေနဲ့ပိတ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောဆိုပါတယ်။ဒီနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်။ ဟုတ်အနေနဲ့ကတော့ရန်ကုန်ကမင်္ဂလာတောင်လေတက်နယ်နေပြည်တော်ကအီလာလေတက်တွေဟာမင်းကတိုက်ခိုက်ခန့်ခဲ့ရတယ်လို့စည်ရက်တဲ့အရေးမြစ်တွေစီကသိရပါဗါရီနေပြည်တော်ကောင်စီနေမြေကအရေးကြီးအဆောင်တွေနေရာဌာနတွေကိုဖောက်ခွဲဖြက်စီဖို့ ਨੇ ပြည်သူတွေအထိတ်တလန့်ဖြစ်စီဖို့မင်းကမနဲ့ပိုင်းမှာလေဝဲမြို့နယ်အတွင်းကိုဒေသန္တရလောက်ဖစ်ဝင်းတချို့စစ်တပ်ပြခတ်စုလောက်ခဲ့ရတယ်လို့စစ်ကောင်စီကမင်းကထုတ်ပြန်ထားပါဗါရီနေပြည်တော်ကောင်စီနေမြေကအီလာလေစိတ်ကို normality 9ရက်နေမနဲ့မှာ ဒရုန်းသုံးစင်းနဲ့တိုက်ခိုက်မှုဖြစ်ပွားပြီးနောက်လုံချုံရင်းတွေတုံ့ပြန်ထားတယ်လို့စစ်ကောင်စီကဆိုပါတယ်။တရုတ်နိုင်ငံရဲ့ယူနန်ပြည်နယ်ကူမေးမြို့မှာကျင်းပမယ့်အထမအတင်မြောက်မဟာမဲခေါင်ဒေသခွဲထိပ်သီးအစည်းအဝေးကိုတက်ရောက်ဖို့မင်းေကမနှက်ကစစ်ကောင်ဆောင်းပူးပေါင်းမှုချင်းမီအွန်လိုင်းကနေပြီးတော့အီလာလိဆိုင်ကနေထွက်ခွာခပြီးတဲ့နောက်မင်းက်၈နိုင်ရီဝင်ခြင်းမှာဒရုန်းသုံးစင်းနဲ့တိုက်ခိုက်ခံခဲ့ရတာဖြစ်ပါတယ်။ဒါပြင်နော်မလာ9ရက်နေ့ည6နာရီလောက်မှာလေရန်ကုန်မင်္ဂလာတုန်းလေတက်ထင်းမှာ ሾ တိုက်တုံးပြကတ်တန်တဲ့ ပောက်ကွေးမှုတန်တွေကိုကြားခဲ့ရတယ်လို့ဒေတာအတွင်းကတည်တင်းတိမှာဖော်ပြထားကြပါတယ်။နိုင်ငံတကတည်တင်းတပုတ်အနေနဲ့ကတော့အမေရိကန်တမတရွေးကောက်ပွဲမှာဒိုနရ်ထရန့်အနိုင်ရရှိသွားပြီဖြစ်ပါတယ်။နိုဘလာင ਾਇ က်ကရှင်းပါနေတဲ့အမေရိကန်တမတရွေးကောက်ပွဲမှာ Republican Party ကတမတလောင်းဒိုနရ်ထရန့်ကအသာရနေပါတယ်။မြန်မာစံတော်ချိန်နိုဝင်ဘာ6ရက်နေ့နေ့လည်နားကြီး30မိနစ်အထိဒိုနရ်ထရန့်ဟာည68မိနစ်မေးအများဆုံးရရှိထားပြီ ဟယ်ရီမှာ224မေရရှိထားပါတယ်။တမင်ပဖြစ်ဖို့အတွက်ပြည်နယ်ကိုဇလီမဲ930ရရှိဖို့လိုပါတယ်။ထရန်နရီပြပလီကန်တွေဟာအထက်လွှတ်တော်ရေကောက်ပွဲမှာအမတ်နေရာအများစုအနိုင်ရရှိနေတယ်လို့ရေကောက်ရလတ်တွေမှာဖော်ပြထားပါတယ်။ထရန်ဟာလက်ရှိအချိန်မှာကမလာဟယ်ရီအပေါ်အသာရနေတာကိုအမေရိကန်ရေကောက်ပွဲရလတ်ဓာတ်ရိုက်ထုတ်လွှင့်မှုတွေအများတရားပါတယ်။ကနဦးခံမဲရလတ်တွေအရဆိုရင်ဒေါ်နယ်ဒရဲဟာအင်ဖြူဒေါ်နယ်မလန်ဒေါ်ရဲ့အခြေအနေကိုယောက်တော့မှာဖြစ်ပါတယ်။ နရင်ဇီယာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်ဇီယာကထုံနေတဲ့သတင်းတွေကို www.narinza.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်ဇီယာရုပ်သံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကြဲမှဆွင်လန်းကြပါစေရှင်။